လန်လေးရဲ့အစမှာတော့မြူရီကြားထဲမှာသွားနေတဲ့စုပ်ပြတ်နေတဲ့ရင်ကြီးတစ်ခုကိုမြင်တွေ့ရပါတယ်။တကယ်တော့ဒါကရင်တစ်ခုဆိုတာတဲ့ဟောင်းလို့ခေါ်တဲ့မော်ဆရာတယောက်ရဲ့ရဲတိုင်းတစ်ခုပဲဖြစ်ပါတယ်။ရဲတိုင်းတစ်ခုလုံးကလည်းမော်ဆွဲနေစီစဉ်နေပြီးအလိုလျောက်ခြေဦးတက်ရခီးဆက်နေတာမျိုးဖြစ်ပါတယ်။ခြေဦးတက်ရသွားတဲ့ဆိုပေမဲ့လူနေရဲဝင်နေမှာသွားလာတာမျိုးမဟုတ်ပဲစွန့်ပြစ်မြူရီစီမှာလာသွားလာလေးရှိပါတယ်။စွန့်ပြစ်မြူရီဘက်မှာလည်းစုံတန်းတဲ့ဖန်တီးရတဲ့တဘာဝလုံးအရာတွေကလည်းရှိကြတာမလို့မျိုးလူမျိုးသားတွေကလည်းစွန့်ပြစ်မြူရီစီကိုရောင်လို့တောင်ခြေဦးမလဲကြဘူးဖြစ်ပါတယ်။စွန့်ပြစ်မြင်တဲ့မနီးမနာတနေရာမှာအုတ်ထုတ်ပန်ထိုးတဲ့ဆိုင်ရှိပါတယ်။ဆိုင်ပိုင်ရှင်ကတော့ဆိုဖီလို့ခေါ်တဲ့ကောင်မလေးဖြစ်ပါတယ်။မျိုးရိုးစင်စက်လောက်ကင်လာကြတာမျိုးဖြစ်ပြီးလက်ရလည်းကောင်းမွန်တဲ့အတွက်မျိုးကြီးပြကြီးတွေကနေလာရောက်အားပေးတဲ့လူတွေကလည်းမနေဘူးဆိုတဲ့အခြေအနေမှာရှိပါတယ်။တနေ့မှာတော့ဆိုဖီကမျိုးလေးမှာအလုံးလုံးနေတဲ့ညီမလေးကိုတပေးဖို့ထွက်သွားပါတယ်။လမ်းကျိုးလမ်းကြားတွေကနေသွားနေတနေရာရောက်မှာတော့ရဲမက်တွေနဲ့တွေ့ပြီးဖုန်ကြောင်တာကိုခံရပါတယ်။အဲ့ဒီအချိန်မှာပဲချောမောခန့်ညာတဲ့ကောင်လေးတရားရောက်လာပြီးဆိုဖီကသူ့ကောင်မလေးဖြစ်ကြောင်းပြောပါတယ်။အဲ့ဒီကောင်လေးကတော့တခြားလူမဟုတ်ပဲရဲတိုင်းယူပိုင်ဆိုင်တဲ့မော်ဆရာဟောက်ပဲဖြစ်ပါတယ်။ရဲမက်တွေကိုလည်းမော်ဆွားကိုတုံးပြီးမောင်းထုတ်လိုက်ပါတယ်။အဲ့ဒီနောက်မှာတော့သူ့အနောက်ကိုပုံပြောင်းကောက်နေရလိုက်လာလို့သူ့နားမှာနေပြီးဟန်ဆောင်ပေးဖို့ဆိုဖီကိုအကူအညီတောင်းပါတယ်။ဆိုဖီကလည်းဟောက်ပြောတဲ့အတိုင်းလိုက်လာပြီးတနေရာရောက်မှာတော့ပုံပြောင်းကောက်နေတဲ့ဂျောင်းပိတ်ခြင်းကိုခံလိုက်ရပါတယ်။ဒါပေမဲ့ဟောက်ကတော့မိုးဘောကိုပြန်လိုက်ပြီးဆိုဖီကိုလည်းသူနဲ့သူခေါ်သွားပါတယ်။အဲ့ဒီနောက်မှာတော့ဆိုဖီကိုကိန်းမုတ်ဆိုင်မှာထားခဲ့ပြီးနှုတ်ဆက်ရင်ထွက်သွားပါတယ်။ညီမဖြစ်သူနဲ့တွေ့တဲ့အခါမှာလည်းမော်ဆရာကောင်းလေးတယောက်နဲ့တွေ့ခဲ့ရကြောင်းလေးဘောကိုအတူပြန်ခဲ့ရကြောင်းတွေပြောပြပါတယ်။ဒါပေမဲ့အဲ့ဒီမော်ဆရာကောင်းလေးဆိုတာဟောက်ဆိုတာကိုတော့လုံးဝမသိခဲ့ဘူးဖြစ်ပါတယ်။ဟောက်ဆိုတာမိမပြုတ်လေးတွေအတဲကိုစားတတ်တဲ့ဆုံးတယောက်ဆိုပြီးလူပြောများလေးရှိပါတယ်။အခုတွေ့ခဲ့ရတဲ့မော်ဆရာကောင်းလေးကဟောက်ဆိုတာလုံးဝမဖြစ်နိုင်ဘူးလို့တွေးပြီးကိုပါတော်ကိုပဲဖြေသိမ်းလိုက်ပါတယ်။ဒီလိုနဲ့အချိန်ကုန်ရင်ညနေရောက်တဲ့အခါမှာတော့ညီမဖြစ်သူကိုနှုတ်ဆက်ပြီးသူ့ရဲ့အုတ်ထုပ်ဆိုင်လေးကိုပြန်လာပါတယ်။ဆိုင်ကိုရောက်တဲ့အခါမှာတော့မိုးချုံနေပြီဖြစ်ပြီးတိတ်မကြခင်မှာပဲအစီပိတ်နေတဲ့မိန်းမကြီးတယောက်ကဆိုင်ထဲကိုဝင်လာပါတယ်။အဲ့ဒီမိန်းမကြီးကတော့စွန့်ပစ်မိရာဆုံးမကြီးတယောက်ဖြစ်ပြီးဟောက်ရဲ့နှလုံးသားကိုအယားယူကျင်တဲ့လူတယောက်ဖြစ်ပါတယ်။ဒီတော့ဟောက်နဲ့ခဏတာအချိန်ကုန်ခဲ့တဲ့ဆိုဖီကိုအဖွားကိုတယောက်ဖြစ်အောင်ချိန်စာတိုက်ခဲ့ပါတယ်။ဆိုဖီရဲ့အသွင်ပြင်ကလုံးဝဦးစားနေတဲ့အဖွားကြီးတယောက်ဖြစ်သွားပြီးဒီလိုချိန်စာတိုက်ခံထားရတာကိုလည်းဘယ်သူမှဖွင့်ရပြောဆိုလို့မရနိုင်ဘူးဖြစ်ပါတယ်။ဒီလိုနဲ့မနက်မိုးလင်းလိုက်ရင်ငကိုအတိုင်းပြန်ပြစ်သွားလောက်မယ်ဆိုတဲ့မျောလင်းချက်လေးနဲ့ပဲအဲ့ရဝင်လိုက်ပါတယ်။ဒါပေမဲ့မနက်မိုးလင်းအဲ့ရနိုးလာတဲ့အချိန်မှာလည်းမူလားပုံစံဖြစ်မနေပဲအဖွားအိုကြီးအနေနဲ့တာဖြစ်နေပါတယ်။ဒီတော့ဆိုင်လဲဖွင့်မနိုင်တော့ပဲအခါအောင်ပြီးတော့တာနေပါတယ်။တိတ်မကြခင်မှာပဲဆိုဖီအမေဖြစ်သူကတတိုက်ဆက်ဆိုင်ပဲရောက်လာပါတယ်။အမေဖြစ်သူကဆိုဖီကိုတွေးချင်လို့လှမ်းခေါ်ပေးမယ်လေဆိုဖီကတော့ဦးစားနေတဲ့မျက်နှာကိုမပြဝန်းတာကြောင့်နေမကောင်းတာမို့အပြင်မထွက်ချင်ဘူးဆိုပြီးအကြောင်းပြပါတယ်။ဒီတော့အမေဖြစ်သူကလည်းနောက်မှထားလာမယ်ဆိုပြီးထွက်သွားလိုက်ပါတယ်။ဒီမှာဆက်နေရင်ရိမ့်မိသွားမှဖြစ်တဲ့အတွက်ချိန်စာပြန်နိုင်မဲ့နီလန်းတွေကိုအပြင်ထွက်ရှာဖို့ဆုံးဖြတ်လိုက်ပါတယ်။အသက်စားသုံးနိုင်မဲ့ရိတ်ကအနှဲငယ်ကိုအဝတ်နဲ့ထုတ်ပြီးအိမ်ကနေထွက်လာလိုက်ပါတယ်။စွန့်ပြစ်မြေစီကိုခြေဦးတဲ့ပြီးထွက်သွားတာမလို့လမ်းမတွေ့တဲ့လူတွေကလည်းအဖွားအိုကိုစွန့်ပြစ်မြေစီကိုမသွားတင်ကြောင်းပြောပါတယ်။ဒါပေမဲ့ဆိုဖီကတော့စွန့်ပြစ်မြေစီမှာပဲအပြေရှာနိုင်မှာမလို့ထွက်သွားဖို့ပဲရဲရဲကြီးဆုံးဖြတ်လိုက်ပါတယ်။စွန့်ပြစ်မြေဆိုတာကလည်းတောင်ကုန်းတောင်တန်းတွေပဲပေါ်များတာမလို့အချိန်တော်ချာခီးနဲ့လာရတဲ့ဆိုဖီလည်းခီးပန်းမိနာနေပါတယ်။ဆက်ပြီးခီးဆက်ဖို့အတွက်ဒုတ်ကောက်တချောင်းလောက်လိုမယ်ဆိုပြီးအနီးနားကိုလိုက်ကြည့်ပါတယ်။တက်ဆက်ဆိုင်ပဲမလန်မကန်းတဲ့နေရာမှာဒုတ်တချောင်းကထောင်နေတာကိုတွေ့လိုက်ရပါတယ်။ဒီတော့အဲ့လောက်ဆိုရင်အဆင်ပြေမယ်ဆိုပြီးတွဲယူကိုလောက်ပါတယ်။တော်ဆွဲထုတ်လိုက်တဲ့အခါမှာတော့ဒုတ်တချောင်းဟုတ်မနေပဲဇောက်တိုဖြစ်နေတဲ့စာကြောရုပ်တရုပ်တာဖြစ်ပါတယ်။တာမန်စာကြောရုပ်မဟုတ်ပဲမော်တက်တွေနဲ့ဖန်တီးကြတဲ့အသက်ဝင်နေတဲ့စာကြောရုပ်တရုပ်ဖြစ်ပါတယ်။စုံတက်တွေကြောင့်ဒုက္ခလလကြီးရောက်နေတဲ့ဆိုဖီလည်းစုံတက်တွေကိုမုံလာပြီမလို့စာကြောရုပ်ကိုနှုတ်ဆက်ပြီးထွက်လာလိုက်ပါတယ်။စာကြောရုပ်ကတော့အနောက်ကနေတောက်လျှောက်လိုက်လာပြီးဆိုဖီလိုအပ်နေတဲ့ဒုက္ခတချောင်းကိုလည်းရှာပြီးပေးလိုက်ပါတယ်။ဒီလိုနဲ့ဒုက္ခကိုအသုံးပြုပြီးတကောင်းအောင်လိုက်နေတဲ့စာကြောရုပ်နဲ့အတူခီးဆက်ခဲ့ပါတယ်။တောင်တက်တောင်ဆင်းနဲ့ညနေဆောင်လာတဲ့အခါမှာတော့ပင်မနေပြီမလို့နားစရာနေရာရှာပေးဖို့အတွက်စာကြောရုပ်ကိုတောင်းဆိုပါတယ်။စာကြောရုပ်ကလည်းနေစရာနေရာကိုရှာပေးလိုက်ပါတယ်။ဒါပေမဲ့တာမန်မဟုတ်ပဲသူ့လိုမျိုးခြေဦးတက်ရာလျှောက်သွားနေတဲ့ဟောင်းရဲ့ရဲသားကြီးပဲဖြစ်ပါတယ်။ဆိုဖီလည်းမတက်တာတဲ့ဆုံးရဲသားကြီးတွေကိုပဲဝင်လာလိုက်ပါတယ်။အထဲကိုရောက်လာတဲ့အခါမှာတော့စကားပြောတဲ့မိသားတစ်ခုနဲ့တွေ့ပါတယ်။အဲ့ဒီမိသားကတော့မိသားနဲ့ဆိုကန်စီဖာပဲဖြစ်ပါတယ်။ရဲသားကြီးအခုလိုလျှောက်သွားနေနိုင်တာရဲ့စွမ်းရည်အရေးမရကန်စီဖာရဲ့စွမ်းအားတွေကြောင့်ပဲဖြစ်ပါတယ်။ဆိုဖီကလည်းခဏသာအော်သွားပြီမဲ့ဒီလိုစွမ်းအားတွေရှိတဲ့ကန်စီဖာကိုသူချိန်စာတိုက်ခံထားရတဲ့အကြောင်းတွေကိုပြောပြပါတယ်။ဒီတော့ကန်စီဖာကလည်းအပေးယူတစ်ခုနဲ့ကန်လာပါတယ်။ဒီအပေးယူကတော့ကန်စီဖာနဲ့ဟောင်းရဲ့ကြားစာချုပ်ကိုဖျက်ဆီးပေးနိုင်ရင်ဆိုဖီရဲ့ချိန်စာကိုပြန်အောင်လုပ်ပေးမယ်ဆိုတာပဲဖြစ်ပါတယ်။ကန်စီဖာကတော့မက်လုံးတွေပေးပြီးကန်လန်းနေပေမဲ့ဆိုဖီကတော့ဟောက်တန်တွေနဲ့အတူအိမ်ပေါ်ကျနေပြီဖြစ်ပါတယ်။မနက်မိုးလင်းတဲ့အချိန်မှာတော့မာကယ်ဆိုတဲ့ကောင်လေးတယောက်နဲ့တွေ့ပါတယ်။မာကယ်ကဟောင်းရဲ့လက်ထောက်တယောက်ဖြစ်ကြောင်းပြောပြပြီးရဲသားကြီးရဲ့အကြောင်းကိုလည်းနားလည်အောင်ရှင်းပြပါတယ်။ရဲသားကြီးမှာတကားတစ်ချက်ရှိပြီးအဲ့တကားတစ်ခုကနေနေရာလေးခုကိုသွားနိုင်ပါတယ်။နေရာတစ်နေရာကိုအယောင်တစ်ခုနဲ့သတ်မှတ်ထားတာမလို့အယောင်တွေကိုပြောင်းပြီးချိတ်ဆက်ထားတဲ့နေရာစီကိုတကားဖွင့်လိုက်အောင်နဲ့ချက်ချင်းသွားနိုင်ပါတယ်။အဲ့ဒီနောက်မှာတော့ဆိုဖီကမာကယ်နဲ့သူ့အတွက်မနက်စာစားဖို့ပြင်ဆင်ပါတယ်။မာကယ်ကဟောင်းမရှိရင်
မီးကိုအသုံးပြုလို့မရကြောင်းပြောပါတယ်။ကန်စီဖာကဟောက်ရဲ့အမိတ်ကိုပဲနာခံတာမလို့ဟင်းချမ်းတဲ့နေရာမှာတော့သူ့ကိုအသုံးပြုလို့မရကြောင်းမာနတကွဲသားနဲ့ပြောပါတယ်။ဒါပေမဲ့ဆိုဖီကတော့ဂီယူဆိုင်မနေပဲဒဲဝိုကိုတင်ပြီးစားချက်ပါတော့တယ်။ဆိုဖီတယောက်ကြော်ချက်လို့မပြီးသေးခင်မှာပဲဟောက်ကပြန်အောင်လာပါတယ်။ဆိုဖီရဲ့စိတ်ထဲမှာတော့ခွင့်ပြုချက်မရပဲဝင်လာတဲ့အတွက်မောင်းထုတ်ခံရတော့မယ်လို့ထင်နေပါတယ်။ဒါပေမဲ့လည်းမောင်းမထုတ်တဲ့အပြင်မနှက်ဆပါကူချက်ပေးပါတယ်။ဒီလိုနဲ့ဆိုဖီကဟောက်ရဲ့ရဲတိုက်ကြီးမှာတန့်ရှင်းလုပ်ပြီးနေဖို့ဆုံးဖြတ်လိုက်ပါတယ်။ဒီလိုနဲ့အချိန်တွေကုန်လာရင်ဆိုဖီလည်းရဲတိုက်ကြီးမှာနေရတာနေသားကြလာပါတယ်။အဲ့ဒီအတော်တွင်းမှာလည်းဟောက်ကတော့အိမ်ပြန်လာလေးတိတ်မရှိဘူးဖြစ်ပါတယ်။တကယ်တော့ဟောက်ကနှစ်နိုင်ငံကြားစစ်ပွဲမှာပြည်သူတွေကိုကာကွယ်ဖို့အတွက်တိုက်ခိုက်နေရပါတယ်။တိုက်ခိုက်တဲ့အခါတိုင်းမှာလည်းမကောင်းဆိုးအားငှက်တကောင်အတွင်းပြောင်းသွားတာမလို့အလွန်ကြုံလုံးမိသွားရင်မူလားအတွင်ပြုံဆုံးရှုံးသွားမှာဖြစ်ကြောင်းကယ်စီဖာကလည်းတတိပေးပါတယ်။ဒါပေမဲ့ဟောက်ကတော့သူတော်မတိုက်ခိုက်ရင်ပြည်သူတွေအတွက်တိုက်ခိုက်ပေးနိုင်မယ်လို့မရှိတာမလို့သူ့တောင်းဝန်လို့တာယူဆထားပါတယ်။တနေ့မှာတော့ဆိုဖီကမာကယ်နဲ့သူဈေးဝယ်ထွက်ရင်မြို့ထဲမှာဘုံကျဲခံရတာကိုမျက်မြင်တွေ့ခဲ့ရပါတယ်။ဒီလိုနဲ့အလန့်တကြားပြန်လာပြီးတခါမှဒီလိုအဖြစ်အပျက်မျိုးမကြုံဘူးတာမလို့အထိတ်တလန့်ဖြစ်နေပါတယ်။အဲ့ဒီအချိန်မှာပဲဟောက်တယောက်ရေချိုးကန်းကနေရုတ်တရက်ပြေးထွက်လာပါတယ်။ဆိုဖီကဟောက်တောင်းနေချာခေါင်းလျှော့ရည်တွေကိုနေရာပြောင်းထားတာမလို့မားလျှော်မိပြီးစပင်ရောင်တွေပြောင်းသွားတာကြောင့်စိတ်တုန်နေပါတယ်။ရဲတိုင်းတွေကအများစုကလည်းမော်ဆွမ်းနေစီးစင်းနေတာမလို့အခုလည်းမော်ဆွမ်းနေရောနှောသွားပြီးစပင်ရောင်တွေပါပြောင်းကုန်တာဖြစ်ပါတယ်။ဘဝကြီးကမလားပါရင်ဘာအကျိုးရှိတော့မှလဲဆိုပြီးစိတ်ဓာတ်တွေကြားနေတဲ့ဟောက်ကတော့မတင်မှတ်တာပဲအမောင်ကဘာဝင်းကြီးတွေကိုစင့်ခေါ်နေမိပါတယ်။ဆိုဖီကတော့ဒီတိုင်းလဲလာတာပဲစပင်ရောင်ဆိုးလိုက်ရင်ပြန်စီပြင်မှာပဲလို့ဖြောင်းပြပေမဲ့လည်းစိတ်မပြေတဲ့အတွက်ဒီနေရာကိုအရန်စိတ်ကုန်တာပဲဆိုပြီးစိတ်တုံနဲ့ပဲထွက်သွားပါတယ်။မိုးရီထဲမှာဝမ်းနှဲစွာငိုနေတော့မှပဲစာချုပ်ရုပ်ကထိလက်ဆောင်ပေးပါတယ်။အဲ့ဒီအချိန်မှာပဲမာကယ်ကဟောက်တဲတန်ဖြစ်နေတယ်ဆိုပြီးအပြေးလက်ခေါ်ပါတယ်။ဟောက်တယောက်စိတ်ကောင်းလို့ပြီးမျက်ရည်မေရိုးပဲခန္ဓာကိုယ်ကနေအချွဲတွေယူချနေတာပဲဖြစ်ပါတယ်။ဆိုဖီကတော့ကိုကဲမှုကြီးဆိုပြီးမာကယ်ကိုရေချိုးကန်းထဲမှာရေတွေးအစင်နေပြင်ထားခိုင်းပါတယ်။ဒီလိုနဲ့တွဲကူသွားရင်ဟောင်းပတ်ထားတဲ့တပတ်ကကျွတ်ကျသွားတာမလို့အဖွားကြီးဆိုဖီခင်ဗျာရှက်ရှက်နဲ့ပဲတွဲကူသွားရပါတယ်။ခဏကြာမှာတော့ဟောက်ကစိတ်ချင်းနေပြန်ကောင်းသွားပြီမလို့ဆိုဖီကလည်းစကားလည်းပြောပါတယ်။တကယ်တမ်းကသပင်ရောင်ပြောင်းသွားတာကြောင့်စိတ်ညစ်နေတာမျိုးမဟုတ်ပဲစစ်ပွဲတွေကြောင့်စိတ်ညစ်နေရတာဖြစ်ပါတယ်။ဟောင်းနေနဲ့နှစ်နိုင်ငံကြားထဲမှာနေရတာဖြစ်ပြီးနှစ်နိုင်ငံလုံးကဘယ်တွေကလည်းသူတို့စီမှာဟောင်းကိုအမှုထမ်းစေချင်တာမျိုးဖြစ်ပါတယ်။အဲ့ဒီအချိန်မှာဟောင်းကအချံတကူရသွားပြီးတပတ်နိုင်ငံရဲ့မော်ဆရာဖြစ်တဲ့အပြင်ဟောင်းရဲ့အရင်ကားဆရာဖြစ်ခဲ့မှုတဲ့စုံမကြီးကိုတွေ့ခိုင်းပါတယ်။စုံမကြီးကဘယ်ရဲ့အတိုင်ပင်ခံဖြစ်နေတယ်လို့စစ်ပွဲကိုဦးဆောင်နေတဲ့လူတွေဖြစ်ပါတယ်။ဆိုဖီအနေနဲ့ဟောင်းရဲ့အမေဟန်ဆောင်ပြီးတွေ့ဖို့နဲ့တာပြည့်သူဟောင်းရဲ့အကြောင်းတွေကိုမကောင်းကြောင်းပြောခိုင်းတာဖြစ်ပါတယ်။ဒါနဲ့ကြားပြတ်တောင်ဆိုချင်တာလေးတခုရှိပါတယ်။နောက်လာမယ့်ဗီဒီယိုတွေမှာလည်းအကောင်းဆုံးတင်ဆက်ပေးသွားမှာမလို့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးသွားကြပါအောင်။ brother တို့စိတ်မပြတ်စေမဲ့တင်ဆက်မှုတွေကိုပဲဖန်တီးပေးမှာမလို့ကျွန်တော်ကိုလည်း subscribe လုပ်ပေးသွားခြင်းနဲ့ support ပေးကြဖို့တောင်းဆိုချင်ပါတယ်။ VPN မဖွင့်ရသေးရင်လည်းဖွင့်ပြီးကြည့်ပေးကြဖို့ထပ်ပြီးတောင်းဆိုချင်ပါတယ်။ဒါဆိုရင်ဆက်လိုက်ကြတာပေါ့။ဒီတော့မှဟောင်းကိုလက်လျှော့ပြီးအမှုမထမ်းခိုင်းမှာဖြစ်ပါတယ်။ဆိုဖီကလည်းတွားမယ်လို့ဆုံးဖြတ်ပြီးတော့မှတော့ဘေးကကင်းနဲ့ပြန်လာနိုင်စေဖို့အတွက်အဆောင်လက်စွပ်လေးတစ်ခုပေးလိုက်ပါတယ်။ဟောင်းကိုယ်တိုင်ကလည်းရုပ်ဖြတ်ပြီးတော့လိုက်လာမှာမလို့စိတ်ပုတ်မနေဖို့လည်းမှာလိုက်ပါတယ်။ဒီလိုနဲ့တကားပေါင်းကနေနန်းတော်ရဲ့မလမကန်းစီကိုပို့ပေးလိုက်ပါတယ်။နန်းတော်ကိုတွားတဲ့လမ်းမှာတော့ဆိုဖီကိုချိန်စာတိုက်သွားတဲ့စွန့်ပစ်မိယာဆုံးမကြီးနဲ့တွေ့ပါတယ်။ဆုံးမကြီးကတော့သူ့ကိုလည်းစိတ်ခေါ်တာကြောင့်ပြောပါတယ်။ဒီလိုနဲ့နန်းတော်ဝင်တဲ့ရောက်တဲ့အခါမှာတော့ဝေါ်ရင်တွေကိုတုံးမမရှိတော့ပဲလေကလေးပေါင်းများစွာကိုလမ်းလျှောက်ပြီးတော့တိုက်ရမှာဖြစ်ပါတယ်။ဒီလိုနဲ့ဆိုဖီကတော့လမ်းမတွေ့တဲ့ခွေးလေးကိုပါချီပြီးကုန်းကွာပြီးအသေးအတန်တက်လာပါတယ်။ဆုံးမကြီးကတော့အစီပိတ်လွန်နေတဲ့အတွက်လေကလေးတစ်ထည့်ကိုတနိုင်တုံးနဲ့တက်နေရပါတယ်။ဘီရင်ကြီးရဲ့ဆုံးမစီကိုရောက်သွားတဲ့နောက်မှာတော့တာပြည့်သူရဲ့အပြင်းသာစာတွေကိုလှုပ်ပြောပြီးအမှုထမ်းမှုမတင်တော့ကြောင်းပြောပါတယ်။ဒါပေမဲ့ဟောက်ကဆုံးမကြီးရဲ့အတော်ဆုံးတစ်ပြေးဖြစ်တာမလို့အမှုထမ်းမှုကိုပဲစီယုံနေပါတယ်။အဲ့ဒီအချိန်မှာပဲစွန့်ပြစ်မြာဆုံးမကြီးကလည်းရောက်လာပါတယ်။ဒါပေမဲ့ပုံမှန်အတိုင်းဟုတ်မနေပဲအယံအိုစားနေတဲ့အသွင်ပြင်းနဲ့ရောက်ချလာပါတယ်။ဒီအသွင်ပြင်းကဆုံးမကြီးရဲ့ပုံစံအမှန်ဖြစ်ပြီးအခုလိုမူလအတိုင်းဖြစ်အောင်ဘယင်းဆုံးမကြီးကလောက်လိုက်တာဖြစ်ပါတယ်။အကယ်၍ဟောင်းကအမှုလက်မထမ်းမှုဆိုရင်တော့ဟောင်းရဲ့ပုံစံအမှန်ကိုလည်းပြောင်းပြစ်မယ်ဆိုပြီးချိန်ချောက်ပါတယ်။အဲ့ဒီအချိန်မှာပဲဟောင်းတယောက်ဘယင်းရောင်ဆောင်ပြီးရောက်ချလာပါတယ်။ဒါပေမဲ့တစ်ချိန်တည်းမှာပဲဘယင်းစစ်ကလည်းရောက်လာတာမလို့ဟောင်းတယောက်အလိမ်ပေါ်သွားပါတယ်။ဆုံးမကြီးကလည်းမော်ဆွမ်းတွေကိုတုံးလိုက်ပြီးဟောင်းကိုဖမ်းချုပ်ဖို့လုပ်ပါတယ်။ဒီတော့ဟောင်းကလည်းဆိုဖီကိုခေါ်ပြီးအသေးအတန်ပြေးပါတယ်။ဆိုဖီနဲ့အတူခွေးလေးနဲ့ဆုံးမကြီးကလည်းလိုက်ပါလာပါတယ်။အနောက်ကနေစစ်သားတွေကလိုက်ပါလာကြတဲ့အတွက်ဆိုဖီတို့ပြေးလို့ရအောင်ရင်ကိုရောင်ဖျောက်ပေးလိုက်ပါတယ်။ဟောင်းကတော့လမ်းလွဲဖို့ကြံနေခဲ့ပြီးဆိုဖီတို့ကတော့ရဲတိုင်းစီအမြင်သွားစီပါတယ်။ဆိုဖီကလည်းလက်စွပ်ရဲ့လမ်းညွှန်မှုနဲ့အတူရဲတိုင်းစီကိုအနေနဲ့ကိကင်းနဲ့ပဲရောက်လာပါတယ်။ရဲမန်းတွေကလည်းရဲတိုင်းရဲ့ထွက်ပေါက်တွေဖြစ်တဲ့အိမ်တွေစီမှာတွက်ချပေးမယ်လေအိမ်ပြက်တွေအနေနဲ့သာရှိနေပါတယ်။ကန်စီဖာကအကုန်လုံးနေရာရှုလိုက်ပြီးဖြစ်တာမလို့ရဲမန်းတွေကတော့အကြက်ရိုက်ကုန်ကြပါတယ်။ညရောက်တဲ့အခါမှာတော့ဟောင်းတယောက်မိစ္ဆာအတွင်းနဲ့အိမ်ကိုပြန်
ရောက်လာပါတယ်ဆိုဖီကလည်းဟောင်းပြန်ရောက်လာတာကိုသတိထားမိသွားပြီးဟောင်းနောက်ကိုမီးထိုးမိလိုက်သွားပါတယ်အဲ့ဒီနောက်မှာတော့မိစ္ဆာအတွင်းနဲ့ဟောင်းကိုမြင်လိုက်ရပြီးမချောင်းလန်းတဲ့အပြင်အကူအညီပေးချင်ကြောင်းပြောပါတယ်ဒါပေမဲ့ဟောင်းကတော့ကိုယ့်ဘာသာကိုချိန်စာပြအောင်မလုပ်နိုင်ပဲသူ့ဘာများကူညီနိုင်မှလဲပြောပြီးပြန်ထွက်သွားပါတယ်နောက်တရက်ရောက်တဲ့အခါမှာတော့အိမ်တက်ရှင်းလုံးကြပြီးအခန်းဖွဲ့စည်းပုံတွေကိုပါပြောင်းလဲလိုက်ပါတယ်တကားပေါင်းကလည်းအရင်နေရာတွေမဟုတ်တော့ပဲတခုတည်းတော့နေရာကိုလည်းဆိုဖီရဲ့အိမ်ကိုတွားလို့ရအောင်လုပ်ပေးထားပါတယ်ဒါပေမဲ့လည်းမြို့ထဲမှာစစ်ပွဲတွေဖြစ်နေတာမလို့ဘယ်သူမှမရှိကြတော့ဘူးဖြစ်ပါတယ်အဲ့ဒီနောက်မှာတော့ဆိုဖီအတွက်လက်ဆောင်ဆိုပြီးတကားပေါင်းတစ်ခုကိုဖွင့်ပေးလိုက်ပါတယ်တကားကနေထွက်သွားတဲ့အခါမှာတော့စိတ်လန်းဆိုပြီးအရန်တွေသာလှပတဲ့နေရာစီရောက်သွားပါတယ်အဲ့ဒီအချိန်မှာနေတင်မောတကြီးကတဖက်နိုင်ငံကိုဘုံကျဲဖို့အတွက်ဟောင်းတို့အနာကနေဖြတ်သွားပါတယ်ဟောင်းကလည်းတင်မောကိုထိန်းချုပ်လို့မရအောင်လုပ်လိုက်ပေမဲ့မော်စော်ရဲတွေတုံးလိုက်တိုင်းကျင်းစာကြောင့်မကောင်းဆိုးဝါးပုံစံဖြစ်လာပါတယ်တင်မောပေါ်ကလူတွေကလည်းတတိထားမိသွားတာမလို့ပုံပြောင်းကောင်တွေကိုလွတ်ပြီးတိုက်ခိုက်ဖို့လုပ်ပါတယ်ဟောင်းကတော့ငှက်တွေပြောင်းပြီးဆိုဖီကိုချီပြီးပြေးပါတယ်အဲ့ဒီနောက်မှာတော့ထွက်လာတဲ့တကားစီကိုပြန်ပစ်ချပေးလိုက်ပါတယ်ရဲလိုက်တွေကိုပြန်ရောက်လာပေမဲ့ပင်ညကိုနာသွားလို့ဆိုပြီးအဖိုးကြီးဆိုဖီခင်ဗျာစိတ်ကောက်ပြနေပါတယ်ဒီလိုနဲ့နောက်တရက်မှာတော့ဆိုဖီအိမ်ကိုအမေဖြစ်သူကထည့်ရောက်လာပါတယ်အဖွားကြီးဖြစ်နေတဲ့ဆိုဖီကိုမြင်လိုက်ပေမဲ့လည်းအောင့်ဟောခြင်းမရှိပဲတတိယနေတာပါဆိုပြီးပြေးဖက်ပါတယ်အမေဖြစ်သူကနောက်ဝင်းအောင်ပြေးလိုက်ပြီးဖြစ်ကြောင်းနဲ့တမီးဖြစ်သူကိုလည်းသူနဲ့သူလိုက်လာဖို့ပြောပါတယ်ဒါပေမဲ့ဆိုဖီကတော့ဒီမှာနေရတာပြောတာမလို့လိုက်မလာနိုင်သေးကြောင်းပြောပါတယ်ဒီလိုနဲ့ပင်ရတော့မှဆိုပြီးအထုပ်တစ်ထုပ်ကိုခြံပြီးထွက်သွားပါတယ်စွန်ပြင်းမီကစုံမကြီးကလည်းတခုခုတတိထားမိသွားပြီးအထုပ်ကိုဖွင့်ကြည့်တဲ့အခါမှာတော့ချောင်းကြီးတစ်စီဆိုတဲ့မော်အသက်တစ်ခုကိုတွေ့ပါတယ်ဒါပေမဲ့ကက်စီပါကိုကျွေးပြီးပဲတက်ပစ်လိုက်ပါတယ်တကယ်တမ်းကဘေးစုံမကြီးကဆိုဖီတို့ကိုစောင့်ကြည့်ဖို့အတွက်အမေဖြစ်သူကိုခိုင်းစီခဲ့တာဖြစ်ပါတယ်ချောင်းကြီးတစ်စီကိုစားလိုက်မိတဲ့ကက်စီပါကတော့တဖြည်းဖြည်းအားနေလာပါတယ်ဘလို့ပဲလို့မီးကပြန်မတော့တဲ့အတွက်ကာကွယ်ရေးပိုင်းတွေမှာလည်းအားနေလာပြီးပုံပြောင်းကောင်တွေကလည်းဝင်လာနိုင်ကြတော့မှာဖြစ်ပါတယ်မြို့ထဲမှာလည်းဘုံကျဲခံနေရတဲ့အတွက်ဆိုဖီကလည်းအပြင်ထွက်ကြည့်ပါတယ်တရံပြောင်းကောင်တွေကလည်းတဖြည်းဖြည်းချင်းကပ်လာကြတာမလို့ဆိုဖီကလည်းမြန်မာလူကြီးပြန်တော့ဆိုပြီးမောင်းထုတ်ပါတယ်အဲ့ဒီချိန်ဘုံတလုံးကလည်းဆိုဖီရှိရစီကိုကြာလာနေပြီးဟောင်းရဲ့အကူအညီကြောင့်ပဲဘေးမတိရံမခါဖြစ်သွားပါတယ်ဟောင်းကတော့ကယ်စီပါကိုမီးပြန်တောင်းအောင်လုပ်ပေးသွားပြီးရဲတိုက်ရီဆောက်ရှောက်ပေးဖို့မှာပါတယ်သူကတော့အပြင်မှာကာကွယ်ပေးရအောင်မှမလို့တွားရမှာဖြစ်ကြောင်းပြောပါတယ်ဆိုဖီကတော့ဆက်ပြီးတိုက်ခိုင်းနေမှန်းစာဖက်ပြေးကြရအောင်လို့ပြောပေမဲ့ဟောင်းကတော့အရင်ကလိုမဟုတ်ပဲအခုတော့သူ့စီမှာကာကွယ်ပေးရမယ်ဆိုဖီဆိုတဲ့ကောင်မလေးတယောက်ရှိနေပြီဖြစ်ကြောင်းပြောပြီးထွက်သွားပါတယ်ဆိုဖီကတော့ဒီစကားကြောင့်ပဲမိသားနေရင်ကြံခဲ့ပါတယ်တိတ်မကြခင်မှာပဲတကားပေါင်းတစ်ခုကနေထွက်ကြည့်တဲ့အခါမှာတော့အပြင်းထန်တိုက်ပွဲဝင်နေတဲ့ဟောင်းကိုတွေ့လိုက်ရပါတယ်ဟောင်းရဲ့တကူလုံးကမကောင်းဆိုးအားတွေပြောင်းလဲနေပြီးတရားတွေလည်းရနေပြီဖြစ်ပါတယ်သူတို့ရှိနေတဲ့တင်နေရာကိုလည်းသိရှိသွားပြီးမလို့ရဲတိုက်အပြင်ဘက်ကိုထွက်သွားဖို့ပဲဆိုဖီတယောက်ဆုံးဖြတ်လိုက်ပါတယ်ရဲတိုက်တွေကလူတွေအကုန်လုံးကိုအပြင်အရင်ထွက်ခိုင်းလိုက်ပြီးဆိုဖီကတော့ကယ်စီပါကိုနောက်ဆုံးမှထုတ်လိုက်ပါတယ်ကယ်စီပါကိုထုတ်ပြီးချင်းမှပဲရဲတိုက်တစ်ခုလုံးကချက်ချင်းဆိုလိုပြိုကျသွားပါတယ်ပိုပြီးလိမ့်မြန်တဲ့ရင်တစ်ခုအဖြစ်ပြောင်းလဲပြီးဟောင်းရှိတဲ့နေရာစီကိုပို့ပေးဖို့ဆိုဖီကတောင်းဆိုပါတယ်ဒါပေမဲ့စွမ်းရည်မလုံလောက်တာမလို့ဆိုဖီရဲ့စပယ်ကိုမိစားအနေနဲ့သုံးပြီးစွမ်းအားတွေကိုအစွမ်းကုန်သုံးမြင့်ပြီးရင်တစ်ခုထပ်ဖန်နေလိုက်ပါတယ်အချိန်မြမြန်ဟောင်းစီကိုလိုက်လာကြပေမဲ့စုံဘွားကြီးကကယ်စီပါကိုနှလုံးသားလို့တင်နေပြီးဆွဲထုတ်လိုက်ပါတယ်ဒီတော့ရဲတိုက်ကြီးကိုထိန်းချုပ်နိုင်စွမ်းမရှိတော့ပဲနှက်ချမ်းပဲ့ပြီးပြုတ်ကျလာပါတယ်ဆိုဖီကတော့အပြက်စီကြားတွေကနေရုံထွက်လာပြီးသူ့ဆုံးဖြတ်ချက်ကမှားခဲ့ကြောင်းနဲ့ဟောင်းတယောက်အသက်ရှင်နိုင်ပါမလားဆိုပြီးရေရိုးနေငိုနေပါတယ်အဲ့ဒီအချိန်မှာပဲဟောင်းပေးထားတဲ့လက်စောကမီးလင်းလာပြီးအနီးကအပြက်စီကြားတွေနဲ့ကိုညှို့ပြနေပါတယ်အပြက်စီတွေကိုဖယ်လိုက်တဲ့အခါမှာတော့တကားပေါင်းတစ်ချက်ကိုမြင်လို့ဝင်သွားလိုက်ပါတယ်တစ်ဖက်ချမ်းတကားပေါင်းကနေပြန်ထွက်လိုက်တဲ့အခါမှာတော့ကျယ်ရီကျွေနေတဲ့တနေရာကိုရောက်သွားပါတယ်အဲ့ဒီထဲမှာကျယ်တလုံးကမနီးမနာတနေရာကိုကျွေဆင်းလာပြီးမြေပြင်တစ်ခုလုံးကလည်းတောက်ပသွားပါတယ်အဲ့ဒီအချိန်မှာပဲဟောင်းနဲ့တူတဲ့ကလေးတယောက်ကိုမြင်လိုက်ရပါတယ်ဒီအချိန်ကာလကတော့ဟောင်းရဲ့ငယ်ဘဝတော်ကကာလာတစ်ခုဖြစ်နေတာကိုဆိုဖီတယောက်သဘောပေါက်သွားပြီးဟောင်းရှိရစီကိုအပြေးသွားပါတယ်အဲ့ဒီအချိန်မှာပဲဟောင်းစီကိုကျယ်တလုံးကထပ်ပြီးကျွေဆင်းလာပါတယ်ဟောင်းကတော့လက်နဲ့စုပ်ကင်လာပြီးမျိုးချပြီးနောက်မှာတော့မီးတောက်တစ်ခုကရင်ပန်းအနေပြန်ထွက်လာပါတယ်အဲ့ဒီမီးတောက်ကကက်စီပါဖြစ်ပြီးဟောင်းရဲ့နှလုံးသားဆိုရင်လည်းဟုတ်ပါတယ်ဆိုဖီကတော့ရှေ့ဆက်ခြေလမ်းလို့မရတော့ပဲတွင်းတစ်ခုကရုတ်တရက်ပေါ်လာပြီးလက်ရှိအချိန်ကာလာစီကိုပြန်ပို့လိုက်ပါတယ်တကားပေါင်းကနေထွက်လာခြင်းမှာပဲမကောင်းဆိုးဝါးအသွင်ပြောင်းနေတဲ့ဟောင်းကိုတွေ့လိုက်ရပါတယ်ဆိုဖီကတော့ဟောင်းရှိရစီကိုသွားပြီးအနန္တပွင့်ကိုပေးလိုက်ပါတယ်အဲ့ဒီနောက်မှာတော့ကက်စီပါရှိရစီကိုသူ့ကိုခေါ်သွားပေးဖို့ပြောပါတယ်ဒီလိုနဲ့ဟောင်းရဲ့ခြေထောက်မှာကတ်သွင်းရင်ကက်စီပါရှိရစီကိုပြန်ထွက်သွားပါတယ်ကက်စီပါတို့ရှိရကိုရောက်လာပြီးမှဟောင်းကတော့လူအသွင်ပြန်ပြောင်းပြီးတတိလက်သွားပါတယ်ဆုံးဖွားကြီးစီကနေကက်စီပါကိုပြန်တောင်းပြီးကက်စီပါကလည်းနှစ်ပေါင်းတောင်းချနေနိုင်မှုနဲ့ဟောင်းကလည်းနှလုံးသားကိုပြန်ရပါစီလားဆိုပြီးဆုတောင်းလိုက်ပါတယ်ဒီလိုနဲ့ဟောင်းရဲ့ရင်ဘတ်ပေါ်ကိုကက်စီပါကိုတင်ပြီးလက်လေးနဲ့အသားရဖိချလိုက်ပါတယ်အဲ့ဒီနောက်မှာတော့ရောင်စင်တန်းတွေထွက်လာပြီးကက်စီပါကလည်းလွတ်လပ်သွားပြီမလို့ကောင်းကင်ဘော်ကိုပြန်တက်သွားပါတယ်ဟောင်းကလည်းအသက်ဘဝလေးရှူလာပြီးနှစ်ယောက်လုံးကအသက်ရှင်သွားပါတယ်ဒါပေမဲ့ကက်စီပါရဲ့မန်နာကပြတ်သွားတာကြောင့်ရဲသားရဲ့ခြေထောက်တွေကပြက်စီသွားပြီးကြောက်တယ်ကိုအထင်းကုန်းမဲ့စွာပြုတ်ကျလာပါတယ်စာကြောရောက်ကလည်းတင်းကုန်းတို့အဖြစ်တာကျန်တော်တဲ့အထိတားလိုက်တဲ့အတွက်ကြောက်ကံမနှစ်ခုကြားမှာတင်
င်နေပြီးဘေးကင်းသွားကြပါတယ်ဆိုဖီကတော့ကျေးဇူးတင်ကြောင်းပြောပြီးနန်းလိုက်တဲ့အခါမှာတော့စာကြောရုပ်ကနေလူသားတစ်ယောက်အဖြစ်ပြောင်းလဲသွားပါတယ်တကယ်တမ်းကစာကြောရုပ်အဖြစ်ချိန်စာတိုက်ခတ်မထီးခင်တော့တပတ်နိုင်ငံကမင်းသားလေးတစ်ယောက်ဖြစ်ခဲ့ပါတယ်ချိန်စာပြေသွားအောင်လုပ်ပြီးတဲ့ဆိုဖီကိုလည်းကျေးဇူးတွေတင်လိုက်ပြီးစစ်ပွဲကိုရပ်နိုင်မှုအတွက်အမိမြေကိုထောက်ကာသွားလိုက်ပါတယ်ဟောင်းကလည်းနိုးလာပြီးကြည်နူးနေကြတဲ့အချိန်ဘရင်ဆုံးမကြီးကလည်းဒီအဖြစ်ပြက်တွေကိုစောင့်ကြည့်နေပါတယ်အခုလိုဖြစ်နေတဲ့စစ်ပွဲကြီးကလည်းမိုက်မယ်တဲ့စစ်ပွဲတစ်ခုပဲဆိုတာကိုတန်ငွေကရသွားတာမလို့အကြီးအကဲတွေကိုခေါ်ပြီးစစ်ပွဲကိုရက်စေဖို့အမိန့်ချလိုက်ပါတယ်ကယ်စီဖာကတော့ဆိုဖီတို့ရှိရာစီကိုတတိယလုံးပြင်လာပြီးဆိုဖီရဲ့အနမ်းလေးကိုလည်းခုဆွလိုက်ပါတယ်အဲ့ဒီနောက်မှာတော့ပြန်တန်းနေတဲ့ရဲတိုက်ကြီးနဲ့အတူကောင်းကင်ရံထက်မှလေုံစည်းနေပျော်ရွှင်စရာအဆုံးသက်လေးတစ်ခုဖြစ်ခဲ့ပါတယ်အဆုံးထိကြည့်ပေးကြတဲ့တူတယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုတွေမှာထပ်တွေ့ကြတာပေါ့အားလုံးပဲဘိုင်